ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့အခုဒီနေ့ရာသီအင်္ဂလန် Premier League အပြိုင်ပွဲဘောလုံးပြိုင်ပွဲတွေကိုမကြာမီစတင်တော့မယ်စတင်မယ့်အချိန် Premier League အပအဝင်ထိပ်တန်းအဆင့်ရှိတဲ့ပြိုင်ပွဲတွေအားလုံးကဒါကျွန်တော်တို့အားလုံး Euro မှာလည်းတွေ့ထားပြီးသားပြည်သက်တွေအများကြီးနဲ့ကစားခဲ့ပြီးဒါပေမဲ့ Premier League ပြန်စတဲ့အခါပြည်သက်တွေနဲ့ကစားရမလားပြည်သက်တွေပါပါလားမလားဆိုတဲ့မေးခွန်းတွေအများကြီးရှိနေတဲ့အချိန်ဟိုတနေ့က Britain ရဲ့ဝန်ကြီးချုပ်ဖြစ်တဲ့ Boris Johnson က UK နိုင်ငံမှာကျင်းပမယ့် Indo အားကစားပြိုင်ပွဲတွေနောက်တစ်ခုကဒီအားကစားပြိုင်ပွဲနဲ့တခြားပြိုပွဲရှင်ပွဲပွဲတွေအားလုံး music concert ပွဲတွေအားလုံးအတွက်ပရိသတ်တွေအားလုံးကိုဝင်ခွင့်ပြုမယ်လို့ဆိုထားတယ်ဒါပေမဲ့ပရိသတ်ကိုအတိုင်းတာထီသူတို့ဘက်ကသတ်မှတ်ချက်တွေထားထားတယ်ဟိုတနေ့ကပြီးခဲ့တဲ့ Sunday တုန်းကလုပ်ခဲ့တဲ့ British Grand Prix လို့ခေါ်တဲ့ Formula 1ပြိုင်ပွဲမှာတော့ Lewis Hamilton ဘူးဆွဲသွားတယ်အဲ့ပွဲမှာ Britain ပရိသတ်တသိန်းနဲ့4000ထီလာရောက်ကြီးရှုခဲ့တယ်ဆိုတော့ Formula 1ပြိုင်ပွဲကကားဝင်အခြေကြီးကိုပြသွားဝင်အခြေကြီးတွေမှာကားပြိုင်ပွဲလုပ်တဲ့အခါမှာပရိသတ်တော့အများကြီးဆက်တယ်အမေတသိန်း4000ထိလက်ခံလိုက်တဲ့အတွက်ကြောင့်အဲ့ဘွဲမှာပြည်သက်တွေချီးမွမ်းရတယ်။နောက်ပြီးခဲ့တဲ့နှစ်ပတ်လောက်ကယူရိုဖိုင်နယ်နေ့မှာပဲကျင်းပတဲ့ဝင်းမန်ဒန်အမျိုးသားတင်းနစ်ပြိုင်ပွဲဘူလူပွဲမျိုးသမီးတင်းနစ်ပြိုင်ပွဲရဲ့ဘူလူပွဲပွဲစဉ်တွေကိုလည်းပြည်သက်1000ကျပ်ထိခွင့်ပြုခဲ့တယ်။ဆိုတော့အခု question ကအင်္ဂလန် Premier League ပွဲစဉ်တွေမှာဘောလုံးပြည်သက်တွေပါဝင်ခွင့်ရမလားဆိုတဲ့အချက်ကိုဝန်ကြီးချုပ်ကအင်္ဂါနေ့မှာထုတ်ပြန်ကြေညာခဲ့တဲ့ကြေညာစာတစ်ခုတွေ့ခဲ့တယ်။အဲ့ဒါကဘာလဲဆိုတော့ပြည်သက်1000ထိခွင့်ပြုမယ်1000ပတ်ဝန်းကျင်ပေါ့ဗျာခွင့်ပြုမယ်။အဲ့1000နဲ့2000အထက်ကျင်းပခွင့်ရမယ်ပွဲစဉ်တွေမှာကြီးရှုရမယ်ပြည်သက်တွေဟာ COVID ဆေးနှလုံးထိုးထားသူဖြစ်ရင်ဖြစ်ရမယ်ဒါမှမဟုတ်ရှင်ရင် negative result ပြထားတဲ့သူမှသာလင်ဘောလုံးပွဲသွားကြည့်ခွင့်ရမယ်ဆိုပြီးတော့ Britain ဆိုရကထုတ်ပြန်လိုက်တယ်ဒါဆိုရင်ဒါ Euro မှာကျွန်တော်သွားကြည့်တဲ့ပုံစံတိုင်း Queen Twin ကို negative ဖြစ်တဲ့သူတွေပဲသွားကြည့်ရမှာဖြစ်တဲ့အတွက်ကြောင့်သူတို့ဘက်ကတော့ safe side ပေါ့ပြီးခဲ့တဲ့အခေါက်တုံလုံးကကြတော့သူတို့အဲ့လောက်တော့မဟုတ်ဘူးဗျဒါကန့်သက်ချက်တွေရှိမယ်ဒီတစ်ခေါက်ကတော့ဒါ COVID negative test အပါအဝင် vaccine နှလုံးထိုးထားတဲ့သူတွေအားလုံးကခွင့်ပြုမယ်ဒီနေရာမှာကျွန်တော်တို့ Scotland Premier League ဆိုရင် Scotland Premier League ရဲ့ Ranger ရဲ့ຢာသည့်အဖွင့်ပွဲပေါ့ Ranger ကဆုံးနဲ့ကံမဲ့ရာသီအဖွင့်ပွဲကိုလာမယ့်ဇူလိုင်31ရက်နေ့မှာကံမဲ့သူတို့ရဲ့အဖွင့်ပွဲကိုပိတ်သက်18000တိစကော့တလန်မှာခွင့်ပြုထားတယ်တဖက်ပါလဲ Scottish Premier League ပွဲစဉ်တော်တော်များများကိုလဲ Celtic နဲ့ Ranger ကကွင်းကြီးတော့သူတို့ပိတ်သက်တွေကို1000ကျွဲ18000 2000ပတ်ဝန်းကျင်ခွင့်ပြုထားပေမဲ့ England Premier League မှာတော့အသင်းတော်တော်များများရဲ့ပွဲစဉ်တွေဟာပိတ်သက်1000ကျွဲအထက်ကနေတချို့ပိတ်သက်တွေဆိုရင် 3000 ကျွဲ 4000 လောက်ထိတောင်ရှိနိုင်မယ်လို့ဆိုထားတယ်ဟိုတနေ့ကကျွန်တော် Chelsea အသင်းရဲ့ Stamford Bridge ကွင်းသွားပြီးတော့ Stadium Tour ကျွန်တော်ရိုက်တဲ့အခါမှာ Chelsea အသင်းကတော့မပြောလိုက်သေးတဲ့ Chelsea က4000ဆွန်းဆွန်းလေးပြ4000 1000 ဒီပါရှိတယ်3000ကျွဲနဲ့4000ကျားလောက်ပိတ်သက်ရဖို့သူတို့ဘက်ကမျှော်လင့်ထားတယ်ဩဂတ်စ4ရက်နေ့မှာသူတို့အသင်းအနေနဲ့ Tottenham နဲ့ခြေစမ်းပွဲလည်းရှိတယ်။အဲ့ပွဲမှာလည်းပိတ်သက်တွေပါနိုင်ဖို့မျှော်လင့်တယ်လို့ပြောထားခြင်းအပြင်သူတို့ကိုယ်တိုင်က prepare လုပ်နေပြီ။ဒါကိုကြည့်ချင်းအပြင်သိကြတဲ့ England Premier League ဟာပိတ်သက်တွေအများကြီးပေါင်ခွင့်ရမယ်။ဒါပေမဲ့ကန့်သက်ချက်ကကျွန်တော်တို့ပြောသလိုပေါ့ COVID vaccine ထိုးထားရသူဖြစ်ထားရမယ်။နှလုံးသလုံးထိုးထားရသူဖြစ်ပြီးဖြစ်မဖြစ်လို့ရှိရင် negative result နဲ့ပြမှာဝင်ရမယ်။ဒါဆိုရင်ဒါ England Premier League မှာပွဲစဉ်တွေအားလုံးမှာဘလုံးပွဲပိတ်သက်တွေပါမယ်။ဒီနေရာမှာ Chelsea အနေနဲ့မြောက် Ireland မှာ Villarreal နဲ့ဥရောပစူပါဖလားပွဲရှိတယ်အဲ့ပွဲကိုလည်း Northern Ireland Belfast မှာသွားကန်ရမှာဒါဥရောပဘောလုံးဖွဲ့ချုပ် UEFA ကနေအဲ့ပွဲအတွက်ပြိတ္တပါဝင်ခွင့်ကိုသူတို့ကန့်သက်ထားတယ်ပြိတ္တတွေတော့ကြီးခွင့်ရမယ်ဘလောက်အတိုက်တာဆိုတော့သူတို့ဆက်ပြီးတော့စောင့်ရမယ်လက်ရှိနေထိုင်ရ Manchester City နဲ့ Leicester City တို့ရဲ့ Community Dine Loop ပွဲကလည်းပြိတ္တကိုဝင်းဘလီကွင်းမှာဘလောက်ကန့်သက်ဆိုတာကိုတော့ဒါ FA ကမကြခင်ဆုံးဖြတ်ချက်ချသွားမယ်လို့ဆိုထားတယ်ဆိုတော့သိကြတာတော့ကျွန်တော်တို့ England Premier League ကဘောလုံးပြိတ္တတွေအနေနဲ့ပြိတ္တ2000နဲ့အထက်ရှိမဲ့ Queen တိုင်းမှာကိုဗစ်ဗက်ဆင်းနှလုံးထိုးထားတဲ့သူတွေဖြစ်ရမယ် negative result ပြထားသူတွေဖြစ်ရမယ်အဲ့ဒါဆိုရင်ပြည်သက်တွေပြရမှာပါဒီကြားထဲမှာလာလီဂါမှာလည်းပွဲစဉ်တွေမှာပြည်သက်အားလုံးနှိပါပါဝင်ခွင့်ပေးမယ်လို့ပြောထားသလို CDA ကလည်းဒီတိုင်းပဲ Bundesliga အပါအဝင်အခြားလိဒီအားလုံးဖြစ်တဲ့အတွက်ကြောင့် COVID ကဒီကမ္ဘာလုံးမှာ second wave third wave ပဲဖြစ်ဖြစ်တတိယလိုင်းစတုတ္ထလိုင်းပြစ်စမလိုင်းပဲဖြစ်ဖြစ်လက်ရှိမှာတော့ COVID နဲ့ရှင်တွဲပြီးတော့အားကစားပြိုင်ပွဲတွေကိုကျင်းပနေပြီတော့အခုလောလောဆယ်မှာကျွန်တော်တို့စဉ်းစားကြည့်တာပေါ့ဗျာဥရောပတစ်ဆိုင်လုံးကိုကြည့်တဲ့အခါ COVID vaccine ထိုးထားတဲ့နိုင်ငံတွေတော်တော်များတယ်ဖြစ်တဲ့အကြောင်း positive ဖြစ်တဲ့ case ကများရင်များပါစေတေဆုံးမှုနှုန်းနည်းတဲ့အတွက်ကြောင့်သူတို့ဘက်က positive ဖြစ်လေပြန်ပြောက်သွားမှာဆိုတဲ့အသည့်နဲ့ပဲသူတို့ဘက်ကလွှတ်ပေးထားပုံရတယ်ဒါကြောင့်ကြည့်လိုက်ဗျာ Britain မှာဆိုရင်တရားဥပမာ mask မတက်ဘူး Euro မှာလည်းတရားဥပမာ mask မတက်ဘူးကျွန်တော်ကတော့ကြောက်လို့ဒါ mask တက်တာကျွန်တော်တို့ UK မှာဆိုရင်ပြီးခဲ့တဲ့တနင်္လာနေ့ကစပြီးတော့ကျွန်တော်တို့အားလုံးကိုတရားဝင် mask မတက်ဘဲနဲ့ရပြီဆိုပြီးတော့သတ်မှတ်ထားတယ်ဆိုင်ထဲဝင်တာကလွဲရင်ကျန်တဲ့နေရာမှာ mask တက်စရာမလိုဘူးဆိုပြီးတော့အစိုးရကထုတ်ပြန်ထားတာလည်းရှိတယ်ဒါပေမဲ့လည်းလက်ရှိမှာဆိုရင် UK မှာတရက်ကို9000နဲ့6000ပတ်ဝန်းကျင် COVID positive ဖြစ်နေတယ်ကျွန်တော်
ာနိုင်ငံကအရန်ကိုစိုးပါတယ်ဒါဗြိတိန်မှာလည်းတော်တော်လေးစိုးတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဒီမှာကစေးထိုးထားတယ်စနစ်ကျလုပ်ထားတဲ့အတွက်ကြောင့်ကျွန်တော်မြန်မာနိုင်ငံမှာတော်တော်လေးကန့်ဆိုးတဲ့အချိန်ဒီဘက်မှာတော့ဘောလုံးပြိသက်တွေအတွက်အခွင့်အရေးအနေနဲ့ပရီးမီးယားလိပွဲစဉ်တွေကိုဒါပြိသက်တွေနဲ့ပြန်လဲကြီးရှုခွင့်ရရှိတော့မှာဖြစ်ပါတယ်ဒါကတော့ဗြိတိန်နိုင်ငံကနောက်ဆုံးထုတ်ပြန်ထားတဲ့ပရီးမီးယားလိနဲ့ဥရောပပွဲစဉ်တွေရဲ့ပြိသက်ပါဝင်ခွင့်ရမယ့်အခွင့်အရေးတွေပြိတက်တွေကရောဘလောက်ပါဝင်ခွင့်ရမလဲဘလို့ပါဝင်ခွင့်ရမလဲဆိုတဲ့အကြောင်းတွေပေါ့ဒီနေရာမှာ UEFA ကသူတို့ရဲ့ Champion League ပွဲစဉ်တွေကိုလည်းသူတို့ဘက်ကစဉ်းစားဆုံးဖြတ်ထားတာရှိတယ်။ဘာလို့လဲဆိုတော့အခုဥရောပဘောလုံးဖွဲ့ချုပ်ကဒီနေ့ရာသီ Champion League ပြိုင်ပွဲရဲ့ဘူလူပွဲကို Zenit St. Petersburg ရဲ့အိမ်ခွင်းမှာတွားခံခိုင်းမယ်။ဒီခွင်းကိုအိမ်ရှင်ဖြစ်လုပ်ထားတယ်။ပြီးတော့မှ Europa League ဘောလုံးပွဲကို Sevilla ရဲ့အိမ်ခွင်းတွားတယ်။ဒီနှစ်ခွင်းကိုသူတို့အိမ်ရှင်လုပ်ထားတယ်။ဒီနေရာမှာ Russia ကိုယ်တိုင်ကလည်းသူ့နိုင်ငံမှာသူဒုက္ခနဲ့သူဖြစ်တယ်။ဒါပေမဲ့လည်း UEFA က Champion League ပြိုင်ပွဲမှာရောယူရိုပါလိပြိုင်ပွဲမှာပါဒီယူရိုပြိုင်ပွဲမှာဒီကွင်းနှစ်ကွင်းကလည်းဘောလုံးပွဲတွေကျင်းပခွင့်ရခဲ့တဲ့အတွက်ပိတ်သက်ကိုလုံးဝကိုပါဝင်ခွင့်ပေးမယ်ကျွန်တော်တို့ပြောဆိုလို့ပေါ့ရုရှားဆိုရင်ပြီးခဲ့တဲ့တစ်ခေါက်က90ရာခိုင်နှုန်းပါဝင်ရတော့ဒီတစ်ချိန်ကျင်းပတဲ့ချန်ပီယံလိဘောလုံးပွဲမှာပိတ်သက်80ရာခိုင်နှုန်းနဲ့90ခိုင်နှုန်းတို့ထိပွင့်လုံးကျွတ်နီပါတီပါဝင်ခွင့်ပေးဖို့ဥရောပဘောလုံးဖွဲ့ချုပ်ကစဉ်းစားထားလို့တာဂက်ထားတယ်တစ်ဖက်မှာလည်းဆဗီယာရဲ့ကွင်းကပိတ်သက်9000ကျော်ရှိတယ်ဆဗီယာကအတိုင်းအတာတစ်ခုထိတင်းကျပ်ထားပေမဲ့လည်းစပိန်မှာပိတ်သက်တဝက်ကျော်ကျော် 2000 ကျော် 3000 လောက်ပါဝင်ခွင့်ရဖို့ယူရိုပါလိမှာပါဝင်ခွင့်ရဖို့ဥရောပဘောလုံးဖွဲ့ချုပ်ကတာဂက်ထားတယ်။ဒါကြောင့် UK မှာလည်းဘောလုံးပွဲတွေမှာပြည်သက်တွေပါမယ်။တခြားအားကစားပြိုင်ပွဲတွေမှာလည်းပြည်သက်တွေပါမယ်။တစ်ဖက်မှာလည်းဥရောပလိပွဲတွေမှာစပိန်လာလီဂါမှာပြည်သက်တွေပြန်ပါတော့မှာဖြစ်သလို Scottish Premier League, La Liga အပါအဝင်တစ်ဖက်က CDA နဲ့ဒါ Bundesliga နဲ့ဥရောပထိပ်တန်းလိတွေပြင်သစ်လိတွေအားလုံးမှာပြည်သက်တွေအားလုံးပါဝင်ခွင့်ရရှိတော့မှာဖြစ်ပါတယ်ခါတိုင်း2019တုန်းကလိုမျိုးပြိတက်တွေဒုနဲ့တင်နဲ့အပြေဝပါဖို့တော့ခက်သေးတယ်ဒါပေမဲ့လေသူတို့ကိုယ်တိုင်ပြောထားတာကကိုဗစ်နဲ့ရှင်တွဲပြီးတော့ဒီထိုင်ရမယ်ကိုဗစ်နဲ့ရှင်တွဲပြီးတော့အားကစားပြိုင်ပွဲတွေကျင်းပရမယ်လို့ပြောထားတဲ့အချက်ကြောင့်ကိုဗစ်ကဘယ်ဝေ့ပဲဖြစ်ဖြစ်သူတို့ကတော့ဆက်ပြီးကျင်းပနေဦးမယ်လို့ဆိုထားတယ်နောက်တစ်ခုကတော့နိုင်ငံတော်တော်များများကပတ်စံအရန်မရှိတော့ဘူးဗြိတိန်ဆိုရင်လည်းဒါကိုဗစ်ကြောင့်တော်တော်လေးပတ်စံကုန်ထားတဲ့အတွက်ကြောင့်အားကစားပြိုင်ပွဲတွေကိုသူတို့ဘက်ကလုံးဝအပိတ်မခံတော့ဘူးတခြားဥရောပဘောလုံးဖွဲ့ချုပ်လာလီဂါ CDA ဘွန်ဒက်စ်လီဂါအားလုံးလည်းဒီတိုင်းပဲအခုပဲအိုလံပစ်ပြိုင်ပွဲဖြစ်တဲ့ဂျပန်နိုင်ငံမှာကျင်းပမယ်ထိုကျိုအိုလံပစ်ပြိုင်ပွဲကတော့နိုင်ငံတကာဘောလုံးပြိတက်တွေနိုင်ငံတကာအားကစားပြိတက်တွေလုံးဝပါဝင်ခွင့်မရဘဲကျင်းပမယ်အိုလံပစ်ပြိုင်ပွဲဖြစ်သွားပါပြီဂျပန်မှာလည်းဆိုးဝါးတဲ့အခြေအနေတွေကြောင့်ဂျပန်နိုင်ငံကိုယ်တိုင်ကရောဒီလိုဆုံးဖြတ်ချက်ချရလို့နိုင်ငံတကာအိုလံပစ်ကော်မတီဖြစ်တဲ့ IOC ကိုယ်တိုင်ကလည်းဒါ International Olympic Committee ကလည်းဒါဒီဆုံးဖြတ်ချက်ကိုလက်ခံလိုက်တယ်။ဒါကြောင့် 2020 Tokyo Olympic ပြိုင်ပွဲကြီးကပြိတက်မပါဘူး။ဒါကြောင့် Tokyo Olympic ပြိုင်ပွဲသွားကန်နဲ့ဘောလုံးပြိုင်ပွဲတွေမှာတော့6ကက်ကက်နဲ့အတိုင်းအတာတစ်ခုတည်းတော့ပြင်းဖို့တော့ကောင်းမယ်။အားကစားပြိုင်ပွဲတွေလည်းဒီတိုင်းပဲ။ဘာကြောင့်လဲဆိုတော့တချို့အားကစားပြိုင်ပွဲတွေကအင်ရှင်အားသာခြင်းနဲ့ပါရတဲ့ပြိုင်ပွဲတွေမှာတော်တော်လေးတည်တာသွားပေမဲ့ဒါ Olympic အားကစားပြိုင်ပွဲကြီးကလွဲရင်နိုင်ငံတကာအားကစားပြိုင်ပွဲတွေအားလုံးမှာပြိတက်တွေပါဝင်ခွင့်ပြန်လေရရှိတော့မှာလည်းဖြစ်ပါတယ်ဒါကတော့ဒါလာမယ့်2021-22ဥရောပဘောလုံးရာသီနိုင်ငံတကာပြိုင်ပွဲတွေနဲ့အားကစားပြိုင်ပွဲတွေမှာပြည်သက်တွေပါဝင်ခွင့်ရမယ့်အခြေအနေအကြောင်းကိုတင်ဆက်ပေးတာလည်းဖြစ်ပါတယ်ပြည်သက်တွေနေတော့အဲ့လိုမျိုးဆုံးဖြတ်ချက်တွေပေါ်ဘလို့မြင်လဲဒါကိုဗစ်ရှိရတာနဲ့ဒီလိုမျိုးကျင်းပတာဒါကိုဗစ်ရှိတာနဲ့ဒီလိုမျိုးဆုံးဖြတ်တာကရောမှန်ကန်တယ်လို့ထင်လားကိုယ့်ရဲ့အမြင်လေးတွေကိုကုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်